ဥရုယာဒီပြောင်းလဲဖောက်ပြန်မှုကြောင့်ချက်ချင်းမြင်သာထင်သာတဲ့အဆိုးကျိုးတွေတွေ့ကြုံနေရသလိုနောက်နှစ်ပေါင်းများစွာမှာထိခိုက်မှုရှိလာမဲ့အဆိုးကျိုးတွေကိုလည်းအချိန်နဲ့အမျှဖြစ်နေပါတယ်။လက်ရှိရိုက်ခတ်မှုတွေကိုဖြေရှင်းရင်လာမဲ့အနာဂတ်အတွက်လည်းကာကွယ်ထားဖို့အရေးကြီးတာပါ။တဘောပိုင်ခြင်းပြောင်းလဲမှုနဲ့ဥရုယာဒီဖောက်ပြန်မှုတင်းနှပုတ်ကိုတင်ဆက်ပေးကြပါမယ်။ Hydras လို့ခေါ်တဲ့ရေအောက် drone ရင်ကတော့တနာကြောက်တန်းကြီးတွေထိခိုက်ပျက်စီးမှုအတိုင်းအတာကိုလေ့လာဖို့အသုံးပြုတာဖြစ်ပါတယ်။ကမ္ဘာအပူချိန်မြင့်သက်ပြီးသမုတ်တရားရေဒူတွေပူနွေးလာတဲ့အတွက်ဩစတြေးလျနိုင်ငံက Great Barrier Reef တာနာကျောက်တန်းကြီးတွေလည်းအကြီးအကျယ်ထိခိုက်လာတာဖြစ်ပါတယ်။ Hydras ရေအောက် drone ရဲ့အကူအညီနဲ့ဥတုရာသီပြောင်းလဲမှုရဲ့အကျိုးဆက်ကိုအနဝါဘေးဒပညာရှင်တွေပုံမနားလေသဘောပေါက်လာပြီးတော့ပုံမှန်လေ့လာနိုင်ဖို့ဆောင်ရွက်နေကြတာဖြစ်ပါတယ်။ဩစတြေးလျအနဝါသိပ္ပံဌာန Reef Work အစီအစဉ်အကြီးအကဲ Melanin Osland ကအခုလိုပြောပါတယ်။ Dive teams can only see so much and go so far.And that's where we've had to augment our survey methods to include the use of robotics just to enable us to scale to go deeper. ရေငုပ်တဲ့အဖွဲ့ကတော်ဝဝေးအထိမြင်လဲမြင်နိုင်သွားလဲသွားနိုင်ပါတယ်။မိချောင်းတွေငမန်းတွေနဲ့ဂျယ်လီငါးတွေလိုအန္တရာယ်ပေးတတ်တဲ့ရေသရဝါတွေပုံမှန်နေထိုင်ကျက်စားတဲ့နေရာမျိုးတွေမှာကတော့ area တစ်ခုလုံးကျဲကျဲပြန့်ပြန့်နဲ့ခက်နက်နက်အထိစင်ပြီးလေ့လာနိုင်အောင်စက်ရုပ်တွေကိုသုံးရပါတယ်။ Hydra စက်ရုပ်က3နာရီအတွင်း8ကီလိုမီတာပတ်လည်အကျယ်လောက်ကိုသူ့အလိုလိုသွားလာနိုင်ပါတယ်ရေအောက်အနေပေသောင်းလောက်ထိဆင်းပြီးတော့ 4K ကင်မရာနဲ့ကြည်လင်းပြသတဲ့ဗီဒီယိုတွေကိုရိုက်ကူးနိုင်ပါတယ် drone ရင်10မိနစ်စာမှာတော့အတန်လိုင်းနဲ့ရေအောက်ဝတ္ထုတို့ရဲ့တည်နေရာကိုရှာဖွေတဲ့ sonar ကိရိယာနဲ့ညာရီတို့နီးပညာ AI ကိုသုံးထားတာပါရေအောက်သုံးကိရိယာတွေထုတ်လုပ်နေတဲ့ advanced navigation နီးပညာကုမ္ပဏီကထုတ်ကုန်မန်နေဂျာ Peter Baker ကတနာကြောက်တန်းကြီးတွေကိုသုံးဖက်မြင်ပုံရိပ်နီးပညာ 3D နဲ့ဖန်တီးနိုင်အောင်လို့သူတို့ရဲ့နီးပညာကိုအသုံးပြုနေတယ်လို့ပြောပါတယ်။ We're working on coral mapping with the Australian Institute of Marine Science and what they're trying to do is map areas of coral to detect change within those areas which they can use to extrapolate and model the entire reef. တနာကြောက်တန်းနေရင်မြေပုံကိုကျွန်တော်တို့ရေဆွဲနေပါတယ်။တနာကြောက်တန်းထဲမှာအပြောင်းလဲတွေဖြစ်တဲ့နေရာတွေကိုရှာဖွေလေ့လာနေပါတယ်။အဲ့ဒီဧရိယာကိုမြေပုံဆွဲပြီးတနာကြောက်တန်းတစ်ခုလုံးကိုပုံတူဖန်တီးနိုင်ဖို့ဆောင်ရွက်နေတာပါ။စက်ရုပ်တွေရဲ့အာသာချက်တွေထဲမှာနေရာတစ်ခုတည်းကိုပဲအပြန်အမြန်အလှန်လှန်ပြန်သွားလို့ရတာဖြစ်ပါတယ်။အဲ့ဒီနေရာတစ်ခုတည်းကိုပဲအကြိမ်ကြိမ်ဓာတ်ပုံရိုက်နိုင်ပါတယ်။လူတွေအနေနဲ့ဆိုရင်တော့အဲ့ဒီလိုလုပ်ဖို့အတော်ကိုခက်ခဲပါတယ်1998ခုနှစ်နောက်ပိုင်း The Great Barrier Reef တနာကျောက်တန်းကြီးမှာအယောင်တွေပြောင်းပြီးတော့ထိခိုက်ပျက်စီးလာတဲ့နေရာက6ခုအထိရှိပါတယ်ရေတို့အပူချိန်ကျဆင်းလာရင်တော့အယောင်ပြောင်းနေတဲ့တနာကျောက်တန်းတွေပြန်ပြီးတော့ကောင်းမွန်လာနိုင်ပါတယ်ဒါပေမဲ့လည်းသမုတ်တရားရေတို့တွေအချိန်အတော်ကြာပူနွေးနေမယ်ဆိုရင်တော့တနာကျောက်တန်းကြီးတွေနောက်ဆုံးသေဆုံးသွားပါလိမ့်မယ်2024မတ်လအတွင်းဆန်းစစ်လေ့လာခဲ့တာမှာတနာကျောက်တန်းကြီးတွေအကြီးအကျယ်အယောင်ပြောင်းလာတာကိုတွေ့ရတယ်လို့ Great Barrier Reef ထိန်းသိမ်းစောင့်ရှောက်ရေးအာဏာပိုင်အဖွဲ့ကသိပ္ပံပညာရှင် Roger Biden ကအခုလိုပြောပါတယ် The reality for what's happening in the Great Barrier Reef unfortunately isn't a surprise and it's a consequence of rising global temperatures and we're Great Barrier Reef တန်တာကျောက်တန်းကြီးတွေအခုလိုအဖြစ်နဲ့ကြုံရတာစိတ်မကောင်းစရာပါဒါပေမဲ့အံ့ဩစရာတော့မဟုတ်ပါဘူးကမ္ဘာအပူချိန်တွေမြင့်တက်လာတဲ့အကျိုးဆက်ကြောင့်အခုလိုထိခိုက်ပျက်စီးလာတာဖြစ်ပါတယ်။ဒါအလွန်သေးချပါတယ်။ပြီးခဲ့တဲ့ဆန္ဒလတာကာလအတွင်းကျွန်တော်တို့မျက်မြင်တွေ့ခဲ့ရတာတွေကြောင့်ရောသိပ္ပံပညာရပ်တွေကြောင့်ပါအခုလိုပြောနိုင်တာပါ။သမုတ်တရားရေပြင်အောက်ကတနာကျောက်တန်းကြီးတွေကိုတက်ရှိမျိုးစိတ်တွေနဲ့ဖွဲ့စည်းတိဆောက်ထားတာပါ။ဂုံးမြေပေါ်ကအမြဲစိမ့်တည်တော်ကြီးတွေထက်တနာကျောက်တန်းကြီးတွေကအနဝါတတဝါမျိုးစုံတို့ရဲ့ဂေဟဘေတာစနစ်ကြီးတစ်ခုလုံးအတွက်ပိုးပြီးတော့အကျိုးပြုနေတာလည်းဖြစ်ပါတယ်။မရင်မတွက်နိုင်လောက်အောင်များပြားလာတဲ့ရေနဲ့အပင်နဲ့မျိုးစိတ်ပေါင်းစုံတို့ရှင်သန်ပေါက်ဖွားနိုင်ရတဲ့အတွက်တနာကျောက်တန်းကြီးတွေကိုမိခိုနေကြတာဖြစ်ပါတယ်။အဲ့ဒီလောက်အထိအေးပါလာတဲ့တနာကျောက်တန်းကြီးတွေဟာလူသားတွေရဲ့လုံရတွေကြောင့်ထိခိုက်ပျက်စီးလာနေတယ်လို့အမေရိကန်သမုတ်တရားနယ်လေဒုဆိုင်ရာဌာန NOAA ကပြောပါတယ်။ကမ္ဘာအရရကတနာကျောက်တန်းကြီးတွေဟာရေတို့ညဉ့်ညံ့မှုငါအလွန်အကျွံဖန်စီမှုဥဒုရာသီပြောင်းလဲမှုအပါအဝင်ချင်းချောက်မှုမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့လဲဆိုထားပါတယ်ဒီအထောက်အထွေမှာပဲကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ကနောက်ဆုံးထုတ်ပြန်တဲ့အစီရင်ခံစာတစ်ရက်မှာလဲပင်လယ်သမုဒ္ဒရာထက်ကဂေဟဗေဒစနစ်ကြီးဟာလူသားတွေကြောင့်ထိခိုက်ပျက်စီးလာနေတယ်လို့ထောက်ပြထားတာပါဒ
သိပ္ပံပညာရှင်ပေါင်း100ကျော်ကိုပြုစုတင်ပြထားတဲ့ကျွန်းလလေကထုတ်ပြန်တဲ့ကမ္ဘာသမုဒ္ဒရာများရဲ့အခြေအနေ State of the World's Ocean အစီရင်ခံစာမှာတော့သမုဒ္ဒရာရေတုရဲ့အပူချိန်ဟာနှစ်ပေါင်း20အတွင်းနှစ်ဆတက်လာပြီးတော့ပင်လယ်ရေမြင့်တက်မှုကတော့နှစ်ပေါင်း30အတွင်းနှစ်ဆမြင့်လာတယ်လို့ပြောထားပါတယ်1950ပြည်လုံးနောက်ပိုင်းသမုဒ္ဒရာရေတုရဲ့အပူချိန်ဟာ2023ခုနှစ်မှာအမြင့်ဆုံးရောက်လာတယ်လို့လည်း UNESCO ရဲ့အစီရင်ခံစာမှာဖော်ပြထားတာပါ ဥရုယာတီထိန်းချုပ်ရေးပါရီသဘောတူညီမှုအရဆက်မှုခေတ်ဥကာလဖြားမြကမ္ဘာအပူချိန်ထက်တက်တရမ5ဒီဂရီဆယ်စီယပ်ကျော်မသွားအောင်ထိန်းထားနိုင်ဖို့နိုင်ငံဆောင်ဆောင်ရွက်လာကြပေမဲ့လည်းသမုဒ္ဒရာရေတုရဲ့အပူချိန်ဟာတက်တရမ45ဒီဂရီအထိမြင့်တက်လာတယ်လို့လည်း UNESCO ကပြောပါတယ် Atlantic နဲ့တောင်ပိုင်းသမုဒ္ဒရာတွေအပြင်မြေထဲပင်လယ်ဒေသထဲမှာတော့2ဒီဂရီဆယ်စီယပ်အထိကိုမြင့်တက်လာတာပါ။တနာကျောက်သားကြီးတွေအခုလိုအကြီးကျယ်ပျက်စီးလာတာဟာကမ္ဘာအပူချိန်မြင့်တက်ပြီးဥတုရာသီပြောင်းလဲမှုနဲ့ဆက်စပ်နေတယ်လို့သမုဒ္ဒရာဗေဒပညာရှင်တွေကပြောဆိုနေကြတာဖြစ်ပါတယ်။ကျွန်မနားလောပါ။